ဒီမော်စီစာလေးကိုလွန်ခဲ့တဲ့၄-၅လလောက်ကကျွန်တော် YouTube ပေါ်မှာဗီဒီယိုဖိုင်လေးတင်ထားပြီးသားရှိတယ်။ဟုတ်ကဲ့ကျွန်တော်အခုဒီနေ့ဝက်လက်ကိုပြစ်စီလာပြတဲ့အချိန်မှာသူ့စီမှာဒီမော်စီစာလေးကိုတွေ့ရပေါ့နော်။ဟိုတုန်းကဘယ်လိုလဲဆိုတော့ဟိုတုန်းကဒီမော်စီစာကဟိုကျွန်တော်ဒီ SNS စိန်ထားတဲ့ပုံစံမျိုးဖြစ်နေတယ်။ SNS စိန်ထားတဲ့အတွက်ကြောင့်သူကကျွန်တော်ဒီရမ်းနေလဲကြည့်ရတာတိတ်အဆင်မပြေဘူးပြီးတော့တဒုံးလုံးအနာပေါ့နော်ကျွန်တော် YouTube ပေါ်မှာရှင်းပြထားတာလေးသုံးသပ်ပြထားတာလေးရှိတယ်တကယ်လို့မကြည့်သေးဘူးဆိုရင် YouTube မှာအာတွတ်တိပေးဖို့အတွက်တောင်းဆိုပြရစေဟုတ်ကဲ့ကျွန်တော်ဒီဗီဒီယိုဖိုင်ကိုတင်ပေးရတဲ့ရည်ရချက်ကဟိုကျွန်တော်ဒီအခွန်ချွတ်လိုက်တယ်ပေါ့နော်အခုကျွန်တော်ရောက်နေတဲ့နေရာမှာကျွန်တော်ဝယ်လက်ကသူကဝယ်လိုက်တယ်ဝယ်ပြီးတော့အခွန်ချွတ်လိုက်တယ်အခွန်ချွတ်ပြီးတဲ့အချိန်မှာမြင်ရတဲ့အနေထားလေးကိုကျွန်တော်ဝင်မြပေးခြင်းနဲ့ပေါ့နော်ဒါလေးကိုသူဘလောက်နဲ့အယောင်းဝယ်ဖြစ်သွားတယ်သူဘလောက်နဲ့ဝယ်လိုက်လဲလို့သူ့ကိုကျွန်တော်မေးကြည့်တဲ့အချိန်မှာသူက8000နဲ့ဝယ်လိုက်တယ်ဆိုပြီးတော့ကျွန်တော်ပြောတယ်အဲကျွန်တော်လက်ထက်မှာပိုင်ရှင်ကရောင်းခိုင်းတဲ့ဈေးကပိုင်ရှင်က4000နဲ့ရောင်းခိုင်းတယ်ပေါ့နော်ကျွန်တော်တို့က4000ခွဲနဲ့ပွဲတဲ့ထားတယ်ဒါပေမဲ့အကြောင်းတစ်ခုခုကြောင့်အယောင်းဝယ်မဖြစ်လိုက်ဘူးအယောင်းဝယ်မဖြစ်တော့အဲ့ပစ္စည်းကကျွန်တော်ပိုင်ရှင်ပြန်ပေးလိုက်တယ်ပိုင်ရှင်ပြန်ပေးပြီးတော့နောက်တစ်ယောက်ကနေပြီးတော့အခုဝယ်လက်ကိုရောင်းလိုက်တယ်လို့ယူဆလို့ရတာပေါ့နော်ဒါပေမဲ့သူ့ကိုကျွန်တော်မေးကြည့်တဲ့အချိန်မှာသူက8000နဲ့ဝယ်ထားတယ်အခုသူအခွန်ချွတ်လိုက်တယ်အခွန်ချွတ်ပြီးတော့သူကအနာလေးတွေကိုအနာအရန်များတဲ့အတွက်ကြောင့်ပေါ့နော်ဗီဒီယိုဖိုင်မှာမြင်ရမယ်ထင်တယ်ကျွန်တော်ဒီငကြင်းခွက်ပုံစံမျိုးကွန်ဒီကိုအသုံးပြုပြီးတော့ကွန်ထားတာကိုကျွန်တော်မိတ်ဆွေများမြင်ရမယ်ထင်တယ်ကျွန်တော်အဓိကပြောချင်တာအဲ့ဒါပဲဆိုတော့သူ8000နဲ့တရုတ်ငွေ8000နဲ့ဝယ်လိုက်တယ်ပေါ့နော်တရုတ်ငွေလေး8000နဲ့ဝယ်ပြီးတော့အခွန်ချွတ်လိုက်တယ်အခွန်ချွတ်ပြီးတော့ဟိုကွန်ဒီနဲ့အနာတွေကိုဖြောက်လိုက်တယ်လို့ကျွန်တော်ယူဆလို့ရတယ်အနာသေးသေးလေးပေါ့နော်အနာအကြီးတွေကြတော့သူကဖြောက်လို့မရဘူးအခုတော့သူကျွန်တော်ပြောတာကဒီပစ္စည်းကိုသူ8000နဲ့ဝယ်တယ်သူအောင်သွားတယ်ပေါ့နော်သူ့ကိုတသိန်းတသောင်းအထိပေးတယ်သူမကြိုက်တဲ့အတွက်ကြောင့်မရောင်းချင်ဘူးဗီဒီယိုဖိုင်မှာကျွန်တော်မိတ်ဆွေတွေမြင်ရမှထင်တယ်ငချင်းခွက်ကလေးတွေပေါ့နော်ငချင်းခွက်ပုံစံမျိုးလေးနဲ့ကွန်ထားတာလေးကျွန်တော်တို့မြင်ရမယ်အဓိကကွန်တက်တယ်ဆိုရင်ကျွန်တော်တို့အနာတွေကိုဖျောက်ပြီးတော့ကျွန်တော်ဒီအနာတွေကိုဖျောက်ပြီးတော့ကွန်လို့ရတယ်အနာသေးသေးလေးတွေပါပြီးမဲ့လဲတခါတခါမှာလှုပ်တက်ကင်တက်ရင်အဆင်ပြေတဲ့အကြောင်းလေးကျွန်တော်မျှဝေပေးပြရစေခင်ဗျအားလုံးမင်္ဂလာရှိသောနေ့လေးဖြစ်ပါစေဗီဒီယိုဖိုင်ကိုအဆုံးထိကြည့်ပြီးတဲ့အတွက်ကျေးဇူးအများကြီးတင်ရှိပါတယ်ခင်ဗျ